เจล่ะมองเลยอูล่ะเจ้าล่ะจ๋าวีล่ะมาเอ้ยเดี๋ยวนี้ก้าวหน่อยได้มั้ยล่ะโอ้ก้าวมาเลยมาเนี่ยแหละนี่ก้าวหน่อยตาเปล่าเลยแฮ่ช้างเนี่ยแหละซู้ลูกช้างอ่ะหลูไปซู้นี่จ๋าบ่มาเฮ้แท้ๆจ๋าเอ้ล่ะมาเจล่ะตะบี้พูดนี่ก้าวหน่อยมาล่ะกะเลยไปเลยจ้ะโดยตริยานี่ล่ะตะมี้โอ้เฮ้ยโดยเนี่ยจี้ๆเนี่ยซาโหละพั่นเนี่ยอยู่นี่แจ้งเปลี่ยนไล่มั้ยเอ้ยตะมี้เลย นี่ว่าสิตะมี้เอ้โหจี้ๆรัวเสี่ยวพะยาอยู่ตั๋วชาวออกมาเอ้เฮาเด้อเฮาเด้อดอยรู้มะซ่าเราเนาะผู้เวอ่าตะมี้นี่นำแม่ผู้เวเด้ล่ะโอ้ไม่เสร็จไปบ่เมนี่ล่ะถ้าแม่ๆมองเลยสั่นเวเด้ถ้าเลี้ยงสั่นเวเด้ตะมี้ผู้เวเด้อ่าตะมี้เลี้ยงแม่นี่เนี่ยแล้วผู้ไปแล้ว 700ရောက်ပြီဟိုဆယ်တန်းဆိုအရေးကြီးရဲ့နော်တမီစာကျူစာဟုတ်စာတော့ကျူစာချပါတယ်အဖေတို့လောက်ဝိုင်းကူကစာလောက်ရနဲ့အချိန်ကနားတယ်မရှိပါဘူးမိမဟုတ်တိတက်တဲ့တာသမီးဟာကောင်းစားမှာပါဟဲ့ဆန်ဝင်ဒါငါရဲ့အလုပ်ရှင်လေးမမကြွယ်တဲ့အော်မမြလေအလုပ်ရှင်တို့ထဲမပြောပါနဲ့တစင်းဆန်လိုက်တာမက်ကြွယ်ကမမကိုအလုပ်ရှင်ရဲ့လုပ်သမားတို့သဘောမထားပါဘူးမိသားစုလိုပဲသဘောထားတာလေ အခုလို့သဘောထားပြီးတဲ့အတွက်လည်းဟိုကျေးဇူးရန်တင်ပါတယ်ဟိုကျွန်တော်လည်းလိုအပ်လို့ခိုင်းကြရှင်းနေခေါ်ပါအားမနာပါနဲ့ဟုတ်မကျွဲဆရာတို့ရှိသွားကြတော့မလားသွားကြမယ်လေဟုတ်မဟုတ်ဟေးတမီးလေးခေါ်သွားလေလိုအပ်တာရှင်းနေခိုင်းလို့ရတာပေါ့နင်းကမလိုက်တော့ဘူးလားမလိုက်တော့မှာဒီမှာပဲနေခဲ့လိုက်ပါအေးပြီးရောအဆောလည်းပြီးရောဟုတ်အဆောကတော့သွားတော့မယ် ဟုတ်ကဲ့ ပါလာတာလားဟုတ်တယ်လေတော်တော်ရဲ့ဒါမြို့ကတင်ချောင်းလူရှင်နေဩရွာရည်စက်ချလာရင်ねဖွေလို့စီလာလဲရပေါ့ဟုတ်တယ်เนาะတော်ကြီးမမရည်လဲရောက်နေတာဦးအမလေးဖြောင်းမရောက်တာကြာပြီเนาะရောင်းမရောက်တော့လဲလူရှင်နေတဲ့အတူပါလာတာပဲဟုတ်ပါမိရှေဆုံးရဲ့ကျုပ်ကလေရွာဟောက်စိတ်ကတော့ရောက်နေတယ်လူဟောက်တော့မရောက်တာပါဘယ်နောက်လဲမကြမကြလာပေါ့အေးပါအေးအလိုဝဲနေကြရင်လဲလူဝဲဘေးကိုလာခဲကြအောင်เนาะအေးအေ
ဒီကမာကြီးတို့ရောက်လာညပြီကိုတင်ပါဗျာတပည့်တော်ဒီမနေ့ဖယ်ရောက်ပါတယ်ဗျာအေးတင်ညောင်းအတွက်အလူငွေလာလူလုံးကတစ်ခေါက်ပဲတွေ့တာဆိုတော့ဖုံးဖုံးကမမတ်မိဘူးဖြစ်နေတာတင်ပါဗျာဒီပြော်မားတို့လည်းဟိုဘက်မှာလုံကိစ္စကြီးမပြတ်တာကြောင့်ဒီဘက်ကိုမရောက်ဖြစ်တာပါခင်ဗျာတပည့်တော်မှာရွာကိုမရောက်ဖြစ်ပေမဲ့မောင်ဆန်ငွေနဲ့တော့လူကျုံမှာစကားပါလိုက်ပါတယ်ခင်ဗျာအေးက
ီကဘာကြီးတို့လူတဲ့အလူငွေလေးနဲ့တိမ်ချောင်းကလေးအောင်မြင်မြင်ဆောက်လုပ်ပြီးသီးသွားတာဖဖို့ပါဝင်တရွာလုံးကကျေးဇူးတင်နေတာပါဒီကမာကြီးတင်ပါဖေဟာဒီလိုမာတို့မိသားစုကလည်းထတ်တူထမြတ်ဝမ်းသာပါပါဖေဟာဒါကဒီကမာကြီးရဲ့ဒါလေးຫນွေဦးဆိုလာလားမမဖေဟာဒါကဒီတစ်ခေါက်မှလိုက်လာတာပါဖေဟာတပီတော့လဲအလုပ်တွေရှိနေရတဲ့နောက်ပြီးအမေကလည်းဒီနှစ်တည်းမှာကျမကြီးအသိမကောင်းတော့အခုမှပဲရောက်ဖြစ်တာပါဗျာအေးအေးကျမကြီးတော့ဂိူးဆိုင်ကြကွယ်အလုပ်မအားဘူးဆိုပေမဲ့ဒီခန္ဓာရှိမှကိုလှုပ်ချင်တဲ့အလုပ်ကိုလုပ်နိုင်မှာမဟုတ်လားခန္ဓာရှိမှပြည့်စည်ခြင်းဆိုတာသိရမှာလေကျမဖေကဲကဲဒကမကြီးတို့နေထိုင်ဖို့အတွက်ကျောင်းဝင်ထဲမှာဧည့်သည်ဆောင်ရှိတယ်။ကပ္ပိယကြီးကအားလုံးအစဉ်သင်းဖြစ်အောင်စီစဉ်ထားပြီးပြီ။ဒီကဘာကြီးတို့ခီးပန်းလာတာဆိုတော့စောစောသွားနာလိုက်ကြဟုတ်ပြီလား။တင်ပါပါဘုရား။ဒါကျမောင်သာရှိတိတ်ကျင်းတဲ့ရှာမှာအမေရော်လေဒီဘဝမှာလှူကျင်တာတွေလှူခွင့်ရလို့တီးပြောပြီးသားရေအမေကလည်းဘာလျှောက်တွေနေရလဲအမေဟိုကလူချင်းစားတန်းမှာအမေသားຫນွေဦးပြီးရင်စိုးစံတာနောက်ခါကျရင်အမေမြီးတွေရဲ့နာမည်တွေကိုအမေကကြည့်ပြီးတော့ပီတိဖြစ်ရအောင်မမဟုတ်ဘူးလားတော်ကြီးရဲ့ဟုတ်တာပဲမမကျွဲနာမည်မရှိတဲ့ဇာတ်တွေမပြောပါနဲ့ဟောဒီတွီးနောက်ကတော့လေအတိုင်ဖောက်ကိုညီးနေတာပဲအမေကရှောက်တွေ့နေတာမဟုတ်ပါဘူးလို့သားရဲ့တည်ခြင်းတရားဆိုတာအချိန်မရွေးရောက်လာနိုင်တယ်အခုအချိန်ထိနေခွင့်ရတာကိုအမေကချိန်နဲ့လို့ပြောနေတာပါဟောတိတ်မကြိုင်မှာသားရဲ့မင်္ဂလာပွဲကိုလည်းတက်ရအောင်မေကဲပါလို့သေးလေဟုတ်ကဲ့ပါမေသားရဲ့မင်္ဂလာပွဲလည်းတက်အမေမြည်ရဲ့မင်္ဂလာပွဲလည်းတက်ရမှာပေါ့ဟာမင်းကမြည်ရဲ့ဒီဆောက်အောင်မေအမလေးဒီသားတယောက်တောင်မနှဲကိုပြောလိုက်ရတာဟာအမေကလေအမေကိုချစ်လို့ဒါဒီချိန်ထိနေနေရပါဟုတ်ပါပြီဟုတ်ပါပြီသားရင်သားပြောတဲ့အတိုင်းညီရဲ့ဒီဆောင်ကြီးအမေကပြောရအောင်မှာပေါ့ဒါပေါ့ငါလဲဖေနဲ့ဒီလိုမျိုးလေးလှူနိုင်ခြင်းလိုက်တာပြောင်းဝင်းနေနေလို့တဲ့ညီတို့ရင်တော့ငါ့ဝယ်လာစမနေကြနဲ့စောက်ကိုအားနေရင်လည်းလာကုန်မှာလေနေမကူနိုင်ပါဘူးလေနေလို့လွမ်းမင်းကိုနေရမယ့်သူမှမရှိတာနေရလေပြောလိုက်ကြတယ်ဒီလာအခုဒီကမိုင်းကိုပန်းချူပါအေးပေါ့ကူပါပါအော်ဖူးနေရှူရအောင်လာကြပြီလာလာအေးရောက်လာပြီမင်းတို့ဝိုင်းကုန်ပြီလို့အချမောင်နဲ့တင်မရောလေတင်မိမှာပေါ့အချူကငါးရင်းလာပြီအော်အေးကြာတာပေါ့ชวยนี่อยู่หน่วยค้านน่ะเนาะตาซ้าค้านน่ะมะห่ออะตาไม่ซ้าค้านอูสัวแล้วไม่จ้าบ่าวซอยิมีรู้မျိုးมาไม่ตื่นไหนเนยูต้าป่วนลิ้นหมู่นี่บ่ตาเยหอดเนาะเมตูรู้เลดิอูจี้อ่ะลุ่ละป่อบ้าเนี่ยนี่รู้เองเนาะกุตุตะเบงเงยตะเบิดตาอยู่มณีจาเนี่ยอะลุกกูเลดิชาลุจาดีบ่านี่แหละโหนี่พี่ล่ะสีนี้ตอกเลยบ่าวอ่ะน้ำเลยกูยินุเนี่ยยีไตได้แล้วเนาะญิ่นน่ะไล่ดิจม้าอูเลยยีสาตัดบาดิฮะยินุก็เลยไต่มาบ่าง่าตะคั่วได้เตะล่ะหลูบ่าเลยโบนี่เปียวนี่ล่ะโบนี่เปียวนี่
ရှောင်းရဲ့တင်းတိမ်နိုင်မှုပေါ့အလိုနဲ့တော့ပူပန်မှုလည်းနေကြတယ်လေငါသားလိုက်လိုက်အကျိုးနဲ့ပါတယ်ဟုတ်ကဲ့မေမကျွဲစိတ်သာအောင်ဟုတ်အေလေစောစောထားမယ်မလားအမေစောစောအိတ်တော့နော်ဒိုင်အမေကိုခေါ်ပါလိုက်ပါအေးလာမကျန new nin အောင်နဲ့ဖုန်းပြောပြကြသေးလားရဲ့ငါအလူကိစ္စနဲ့ရွာရောက်နေတာဘာဖြစ်လို့လဲနင်လည်းငါရောက်စားကလေးကချောင်းနေစိုးလိုက်တာဟဲ့နေဟောကောင်းရလားစိတ်ခက်နေပါလေမပြဘူးလားရာသီချောင်းမမရဲ့အချိန်တိုင်ပျောက်သွားမှာပါဒီပင်နေရာရောသမီးကိုယ်နဲ့စိုက်တာပဲလားဟုတ်ကဲ့ကြည်ကြည်ဖူရဲ့ကိုယ်နဲ့စိုက်တာကြည်ကျူရန်ကုန်ပြန်ရင်ဖူရဲ့လက်ဆောင်ထည့်ပေးလိုက်မယ်နော်မင်းစိုးစံတော့ဖွဲဝိုင်းမခေါ်လာကြပြီနော်သူလည်းရိုက်ချင်ရိုက်ချင်မှာပေါ့ကွာသူငါ့ကိုစိတ်ကောက်နေတယ်ဟာမင်းတို့ဒီခေါက်စိတ်ကောက်လားတော့ကြရင်တော့ရbe chain do miao khwen ni shi ma le a chu lai pya be chain ye jin mo ya ma le